ဟုတ်တယ်လုပ်ငန်းကိုကျွန်တော်မိတ်ဆက်ပေးတာတော့ကျွန်တော်ရဲ့တကယ်ချင်းကိုမိုးစိပါဆိုတော့ဒီလုပ်ငန်းကိုမလုပ်ဖြစ်ပါဘူးပြီးတော့ကျွန်တော်ဆက်ဆက်ရရသင်ကြားပေးတဲ့ဆရာကိုဆမ်မန်အာရိုးစ်ပြီးတော့ကျွန်တော်ဂိုဒိုင်းမွန်ကိုထည့်အောင်ဒီအပ်လိုင်းစစ်စစ်မစ္စတာဆင်ဒိုမစ္စတာပက်ထရစ်ကိုကျွန်တော်ရမ်းမဲ့ကြည့်စစ်တင်ပါတယ်။ဘာကြောင့်ကြည့်စုတင်ရလာလဲဆိုရင်ကျွန်တော်ဒီလုပ်ငန်းကိုတွေ့ခင်တဲ့လုံးဝပေါ့နော်ကျွန်တော်ပြစ်ခဲ့တဲ့ feeling လေးကိုကျွန်တော်တစ်ချက်လောက်ပြောပြချင်ပါတယ်။အခုအားလုံးပေးနေကြမှာဖြစ်တယ်။အခုဆိုရင်ဒီနေ့တင်းနေနေ၄နိုင်ထိုးပါပြီ။အရင်တော့ဒီလုပ်ငန်းကိုကျွန်တော်မတွေ့ခင်မှာဒီလို၁၂နိုင်ကြော်သွားပြီဆိုရင်နောက်ချက်ကျွန်တော်လုပ်ဆင်းရအောင်။နောက်ချက်မန်နေမန်နေဆိုရင်ကျွန်တော်ဘာဖြစ်လဲ။စိတ်ထဲမှာလေတောထားတွေဖြင့်အာမန်နေ။အဲ့လိုမျိုးများဖြစ်နေတဲ့လူများရှိရင်ဆက်လာလောက်ထောင်ယူပါဦး။ဒါကျွန်တော်အရင်တော့ဒီလုပ်ငန်းကိုမတွေ့ခင်တော့ကျွန်တော်အဲ့လိုမျိုးတွေဖြစ်ခဲ့တယ်။အမနောက်ပြီးတော့ကျွန်တော်ချက်အောင်ဝင်ကြည့်ပါအဲ့လိုမျိုးပေါ့နော်။ဟိုချိုးရည်လည်းမဖြစ်ကြဘူးပေါ့။ဒီထဲမှာမနက်ပြန်အလုပ်ဆင်းရမယ့်လူတွေရှိရင်ချက်တော့လောက်ထိုင်ထားလို့ဆောင်ကြည့်ပါဦး။ဘာကြောင့်လဲဆိုတော့ကျွန်တော်လည်းပဲတနေ့အချိန်တော့ဟိုးရင်ကြရပါတော့။ဒါအရင်တော့ဆိုရင်ကျွန်တော်နက်ထန်ဆိုအလုပ်သွားတော့မယ်ကျွန်တော်အလုပ်ဆင်းရမယ်ဒီအဲ့လိုမျိုးဘဝအနေနဲ့ကျွန်တော်လွတ်ကြောက်ခဲ့တာကျွန်တော်တနေ့ကြော်သွားပြီ။ဒီလာမယ့်စက္ကလပိုင်းတော့ကျွန်တော်နက်နက်ပြေတော့။အဲ့ဒါမှမဟုတ်သူတို့ရဲ့ကျေးဇူးသူတို့ရဲ့မိတ်ဆက်ပေးတဲ့ကျေးဇူးတွေသူတို့ကျွန်တော်ကို guideline ပေးတဲ့ကျေးဇူးတွေအားလုံးကိုအာကျွန်တော်ဒီလိုမျိုးအခုနဘောနော်လက်ထောင်နေလို့ရှိတယ်မထောင်နေလို့ရှိတယ်ဒီလုံငန်းကိုတိပြီးသွားတဲ့ချိန်မှာကျွန်တော်12နာရီကြော်ရတာတွေမကြော်တာတွေကျွန်တော်မသိဘူးကျွန်တော်ပျော်နေတယ်။ဘာဖြစ်လဲတရက်နီးလာတိုင်းတရက်နီးလာတိုင်းငါဒီလုံငန်းထွက်တော့မယ်ဒီလုံငန်းထွက်တော့မယ်လို့ကျွန်တော်ငြင်း feeling ဖြစ်လာအဲ့လိုမျိုး feeling မျိုးဖြစ်နေပြီဆိုတဲ့လူတွေဟာဒီလုံငန်းမှာမကြခင်အောင်မြင်တော့မယ်လို့ကျွန်တော်ရဲရဲလေးအမှတ်ခံရပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ဒီလုံငန်းမှာလေစာပြလောက်လိုက်တဲ့အချိန်တော့မမစဝင်တဲ့အချိန်တော့ကျွန်တော်ဘာမှမသိဘူးအမှတ်400ကိုဘယ်လိုရမယ်မှမသိဘူးဒီထုတ်ပုံတွေဈေးကြီးတယ်ဘယ်သုံးပါမလားဆိုတာလည်းကျွန်တော်မစဉ်းစားမိဘူးငါသူငယ်ချင်းတွေလောက်ပါမလားဆိုတာလည်းကျွန်တော်မစဉ်းစားဘူးအငါပြောရင်ဒီနေ့ငါ့ကိုမြင်ပါမလားဒီထုတ်ပုံတွေကလင်းစည်းဘာညာကျွန်တော်ခါမှမစဉ်းစားဘူးကျွန်တော်ဘာဖြစ်သွားလဲအဲ့မှာကျွန်တော်စာပြလောက်ပြောလိုက်တဲ့အချိန်မှာကိုထေးအောင်ကပြောဒိုင်မွန်ရွာကြီးတိဆောက်ချင်းတယ်ကျွန်တော်စာပြလောက်ပြောလိုက်ကျွန်တော်လည်းဒိုင်မွန်ရွာထဲမှာပါတယ်ဒါပေမဲ့အမှတ်400ဘယ်ရရမှာမှကျွန်တော်မသိသေးဘူးကျွန်တော်ခုနကကျွန်တော်ရဲ့မိတ်ဆွေတွေပြောရတယ်လူတိုင်းမှာစိတ်ကူးရဲ့အိမ်မက်တွေရှိတယ်ဗျ။အဲ့စိတ်ကူးရဲ့အိမ်မက်တွေကိုကောင်တယ်စပေါ်တဲ့နေရာမှာကျွန်တော်ဒီမှာစပြီးတော့စရက်လိုက်တဲ့အချိန်မှာကျွန်တော်ကိုယ်အိမ်မက်တွေကိုကျွန်တော်စပြီးတော့ကောင်တယ်ပေါ့ဒီကြ။ဒါပေမဲ့ကျွန်တော်ဘာမှမသိသေးဘူးအမှတ်လေးရဘယ်အရောင်းမှဘယ်လိုရမှန်းကျွန်တော်မသိသေးဘူး။ကျေးရဲတော့အိမ်မက်ရဲ့မက်ရဲဖို့တော့လို့လေ။အဲ့ဒီလုံငန်းကိုကျွန်တော်စပြီးတော့မမစဝင်လိုက်တယ်။စပြီးတော့ကျွန်တော်လုပ်လိုက်တယ်။ဒီလိုမျိုးကတော့ဒီထုတ်ကုန်တွေဟာဈေးကြီးတယ်လို့ဈေးပေါ်တယ်လို့သူများဝယ်စားပါမလားလို့ဒါမျိုးတွေကျွန်တော်ခါမှမစဉ်းစားဘူး။ကျွန်တော်လုံးဆရာရှိတဲ့အရာတွေကျွန်တော်စလုပ်တာအဲ့လိုမျိုးလုံးဆရာရှိတဲ့အရာတွေကိုပထမဆုံးစလုပ်လိုက်အရင်မှာဘာစလုပ်ရလဲဆိုတော့ဆရာကိုစတမ်းမှာကျွန်တော်မီတင်စဖိတ်မီတင်စဖိတ်တဲ့အချိန်မှာကျွန်တော်ရဲ့ upline ဟာလေကျွန်တော်မိတ်ဆက်ပေးတဲ့ upline ဟာကျွန်တော်ငြင်းမ်းပြောပြပူပါကျွန်တော်မီတင်ခတ်မှခဲ့တော့ဒီကြိမ်လိုက်ပို့ပေးဘူးလေကိုစတမ်းနဲ့ဒီကြိမ်မိတ်ဆက်ပေးဘူးလေအဲ့နှစ်ကြိမ်ပဲကျွန်တော်နောက်ပိုင်းကကျွန်တော်တို့ကကျွန်တော်ဒီထဲမှာပေါ့နော်ဟိုကျွန်တော်ဆရာကကျွန်တော်မှတ်မိသေးတယ်အဲ့တော့ကျွန်တော်မှတမိကြီးတယောက်ပဲရှိသေးတယ်ကျွန်တော်နဲ့မိုးနဲ့ကဒီမှာလာတယ်လာတဲ့အခါမှာမမဝင်မယ်ဆိုတော့ဂျာလာပင်းနေလာတက်တဲ့အခါမှာမမဖောင်ကိုပေးတယ်ကိုဖောင်ကိုပြေးတာမမဖောင်ကိုဖောင်ကိုပြေးပြီးတော့မမတင်လိုက်တယ်ပေါ့နော်ဆရာပူဆန်းမှုကိုပေးလိုက်တယ်အဲ့ကနေပြီးတော့ကျွန်တော်စူးစမ်းလာတယ်ကအခုဆိုရင်ကျွန်တော်တို့ဒီလုံငန်းမှာကျွန်တော်လုပ်နေတာငနစ်ကျော်သွားပြီ2012ကနေကျွန်တော်စတာ2012 April နေ့ကျွန်တော်စတာငနစ်ကျော်ကျော်လာအဲ့တော့ဒီလုံငန်းကိုကျွန်တော်တို့လုပ်လာတဲ့အခါမှာကျွန်တော်ဟိုနေ့ရက်ဝဲဒီပွဲပြီးသွားတော့လေဝဲပွဲပြီးသွားတော့နောက်တစ်ရက်ကျတော့ဆရာကိုထီးကကျွန်တော်ကိုဖုန်းလမ်းဆက်တယ်ဆရာကိုထီးကပြီးပေါ့တော့မန်တီနူကကျွန်တော်ကိုဖုန်းလမ်းဆက်တယ်ကိုတန်းဆိုင်နဲ့ဘယ်သွားဆရာရှိလဲတဲ့ဒီညနေဆရာကမီတင်ဖိတ်အာဒိုင်မွန်နေတဲ့အထက်ပေါ့မီတင်ဖိတ်တယ်တဲ့အဲ့ကိုတန်းဆိုင်လာနားထောင်ကြည့်ပါလားတဲ့လာနားထောင်အမားတို့ကျွန်တော်ခီးသွားဖို့ကျွန်တော်ပြင်ဆင်ထားတယ်ဖက်လိုက်ပါလားကိုတန်းဆိုင်နဲ့ဆရာကရေးကြည့်လို့ခေါ်တာပါတဲ့အဲ့နဲ့ကျွန်တော်အဲ့ဒီညကကျွန်တော်ရုံသားလေးရပါတော့ double green ရုံသားပြ YK ကိုခြေဦးမှာကျွန်တော်တို့ကျွန်တော်ရောက်သွားတယ်ညနေ9:00 ပဲ6:00လောက်ပေါ့အဲ့တော့ရောက်သွားတဲ့အချိန်မှာအဲ့မှာခမ်းမနဲ့မှာလူတွေရှိနေပြီပေါ့ diamond တွေရောက်နေကြတယ်ရောက်တဲ့အချိန်မှာကျွန်တော်ဆရာကိုထေးကအဲ့မှာဘာလုံးဝမကြောက်မှမပြောသေးဘူးအကိုစားရှင်တဲ့ကကိုမာကြပေါ့အမာကြအဲ့မှာထိုင်ပြောတာပထမဆုံးဆရာကိုထေးကပြောလိုက်တယ်ဘာပြောလိုက်လဲဆိုတော့ဒီနေ့ very တက်တက်ပွဲတွေရဲ့ဒီမနေ့ကမနော်ဝယ်ပြီးသွားတော့ဒီဝယ်ပြီးသွားတာတွေဒီမှာထိုင်နေတဲ့လူတွေဒီ diamond เนี่ยကို
65000ခိုင်လုံးတော့ရောင်အားတွေဟာလေဒီလူတွေပဲဒီလူတွေအောက်ကရောင်အားတွေပဲတော့ဒီ diamond တွေမှာဒီခမခမ်းမှာထိုင်နေတဲ့လူတွေရဲ့မြန်မာပြည်တစ်ပြည်လုံးရဲ့ရောင်အား65000ခိုင်လုံးကဒီလူတွေရဲ့အောက်ကပဲဆိုတော့ကျွန်တော်လေးစက်တိထားပါတယ်ဘာဖြစ်သွားလဲဆိုတော့ဟာဆိုကိုယ်တည်းအဲ့ထဲကတယောက်ပါသွားတယ်ကျွန်တော်စပြီးတော့အိမ်မက်မက်လိုက်တဲ့အချိန်တော့အမှန်တရားကိုဘယ်ကနေစတော့မှကျွန်တော်မသိဘူးဒီပစ္စည်းတွေများတွေဝယ်စားမလားဝယ်စားမလားကျွန်တော်မသိဘူးဒါပေမဲ့ဒီနေ့ဒီချိန်မှာမြန်မာပြည်မှာရောင်းအားအကောင်းဆုံးကုမ္ပဏီတစ်ခုအနေနဲ့ဘယ်လိုလဲကျွန်တော်ကုမ္ပဏီမှာရောင်းအားအကောင်းဆုံးလဲဆိုတော့အဲ့ဒီအချိန်မှာကိုထီးအောင်ဆိုတတင်းကောင်းတစ်ခုပြောပြရှိပါတယ်တဲ့မစ္စတာဖူကာဝါပြောတယ်တဲ့သူဒီနေ့ပေါ်တော့မြန်မာပြည်မှာမမာဝင်သွားတဲ့လူကြီး6000ရှိသွားပါပြီတဲ့မြန်မာပြည်မှာမမာဝင်သွားတဲ့လူကြီး6000ရှိသွားပြီတဲ့အားလုံးပြောလိုက်တာပေါ့နော်အားလုံးကလည်းနောက်တရင်ကောင်းတစ်ခုနဲ့ဘာလဲဆိုတော့တဲ့ကျွန်တော်တို့ညနေခိုင်တော့ခွန်ဆောင်ရတာသိရနော်ကျွန်တော်တို့ကိုယ်တိုင်အဲ့မှာညနေခိုင်တော့ခွန်ဆောင်ရတဲ့မှာမစ္စတာဖူကူကမြန်မာခွန်ဆောင်ရအစိုးရကိုပေါ့နော်တာပြောခွန်ဆောင်ရမှာမြန်မာအစိုးရပါမေးရတော့မင်းတို့ဒီအခွန်ကိုတကယ်ဆောင်ပါလားတဲ့မစ္စတာဖူကူကပြောလိုက်လဲဆိုတော့တဲ့ငါတို့မှာအကောင့်တစ်ခုမရှိပါဘူးတဲ့တစ်ခုတည်းရှိတာပါဒီအကောင့်ကတော့အကောင့်တည်းလေဆိုသိပါလိမ့်မယ်အတီအကောင့်ရတယ်ဒီခုတည်းပဲရှိတာပါတဲ့အဲအကြောင်းမဒီခုခေါ်ဆောင်ပါပါအဲ့ဒီ 2% ကိုကျွန်တော်တို့ဆောင်ရမှာကိုထီးကနေ10သိန်းလောက်ဆောင်ရတယ်အကိုထီးရဲ့ဝင်ငွေကိုတက်ကြည့်လို့ရအောင်အဲ့လိုဟာလို့အဲ့လိုပေါ့နော်ကိုဝမ်းသာပါမြန်မာပြည်မှာအကောင်းဆုံးတော့ရောင်းအားရောင်းကောင်းနေတဲ့ကုမ္ပဏီတစ်ခုထဲမှာကျွန်တော်ကလည်းအဲ့6500ခန့်တော့ရောင်းနိုင်တဲ့လူတယောက်ထဲမှာကျွန်တော်အပါအဝင်တယောက်ဖြစ်လာဒီနေ့ဒီနေ့ဒီချိန်မှာထိုင်နေတဲ့မိတ်ဆွေတွေလူတစ်တည်းလည်းပါရင်ပါမယ်စူးစမ်းနေတဲ့မိတ်ဆွေတွေလည်းပါမယ်ကျွန်တော်လည်းအရင်တုန်းကဒီလိုပဲဒီခမ်းမထဲမှာလာထိုင်ပြီးတော့လာနောက်တော့ခဲ့ရတယ်ကျွန်တော်တွေရဲ့ပေးဆက်တဲ့အချိန်ကျွန်တော်နောက်ထပ်5မိနစ်လေးပေါ့နော်ကျွန်တော်အဲ့ဒါလေးပြောပြချင်ပါတယ ကျွန်တော်တို့ဒီဟာလေးဆွဲလိုက်ရင်တော်တော်များများသိပါတယ်ကျွန်တော်တို့ရတာချိန်က24နာရီကျွန်တော်တို့ရကြတယ်ကျွန်တော်တို့အလုံးလုံးနေတာကဒီ7နာရီကျွန်တော်အလုံးလုံးတယ်7နာရီကိုကျွန်တော်တို့အိပ်ပြီးတော့7နာရီကိုကျွန်တော်တို့ဘာရလုပ်သွားဘာရနေလဲကျွန်တော်တို့ချိန်ကုန်နေကြတယ်အဲ့ဒီအချိန်ကုန်နေကြတဲ့ဟာကိုကျွန်တော်တို့ပြောတယ်ဒီ4နာရီခန့်ကပဲကျွန်တော်တို့ဘဝကိုပြောင်းလဲပေးနိုင်တာပါဆိုတော့ကျွန်တော်အဲ့ဒါလေးကိုအဲ့ဒီအချိန်မှာကျွန်တော်ဒီလုပ်ငန်းလေးကိုကျွန်တော်စဝင်လာတာလုပ်ခဲ့ရတယ်ဒီတရက်ကို၄နာရီပဲကျွန်တော်စူးစမ်းခဲ့တာပါဒီတရက်ကို၄နာရီစူးစမ်းခဲ့တယ်၄နာရီကိုစူးစမ်းခဲ့တယ်ခုနကမှန်မှန်မင်းမလို့ရှင်းပြသွားတာကျွန်တော်တို့ဒီရှင်းပြတဲ့အခါမှာအဲ့ဒီဝင်ဝင်ဒီဘယ်လိုရလာလဲဆိုတော့ကျွန်တော်အပြင်မှာဒီမှာရောက်ဒီတရက်ကို၄နာရီကျွန်တော်စီတီဘောင်းမှာကျွန်တော်ပတ်တိုင်းမလုပ်နဲ့တနာရီကျွန်တော်ဘယ်လိုရလဲ၄ချက်၅ချက်ပေါ့ကျွန်တော်၅ချက်ရမယ်ဆိုရင်၅လေးပြီး20တရက်ကို20ရမယ်တစ်လဆိုရင်ရပေါင်း30 600ရမယ်စနေနေ့မြောက်9200ရမယ်9200ကို980နဲ့ထပ်မြောက်လိုက်ကျွန်တော်တင်းတင်းမှာတင်း60ဟုတ်တယ်နော်တင်း50နဲ့တင်း60ကြားမှာပဲရမှာပါဒါကျွန်တော်တို့လုံးရင်လုံးရင်လုံးတလောက်ရလာတယ်ကျွန်တော်တို့ရဲ့ဝင်ဝင်ပါအဲ့ဒီဟာကိုမှကျွန်တော်ရဲ့ဘဝကိုအောင်ဖို့ပြောတယ်ကျွန်တော်ရဲ့ဘဝကိုပြောင်းလဲခြင်းနဲ့ကျွန်တော်ရဲ့စိတ်ကူးရင်အိမ်မက်ကိုပြောင်းလဲခြင်းနဲ့ဆိုကျွန်တော်အပြင်လုပ်ငန်းကိုကျွန်တော်တော့လုပ်ကြည့်တလောက်360ဟာကျွန်တော်တို့ပေါ်ဒီစားတော့ရမယ်ဟာကိုကျွန်တော်မတုံးဖို့လိုတယ်ဒါအောင်ကျွန်တော်စီးပွားရေးခုလုပ်မယ်မြန်မာပြည်မှာဒီ360နဲ့ကျွန်တော်တို့တစ်ခုသွားဝယ်အိမ်လဲဝယ်လို့မရအောင်အိမ်လို့ဝယ်လို့မရတော့ကျွန်တော်ပါဝယ်လို့ကားလဲဝယ်လို့မရအောင်360အဲကျွန်တော်ပါဝယ်မယ်ကျွန်တော်မြင်လာတော့စိုက်ကားပဲဝယ်ရအောင်ဟုတ်နော်ကျွန်တော်စိုက်ကားဝယ်မယ်တစည်းကို5သိန်းနဲ့ထားရင်ကျွန်တော်ဘယ်နှစည်းရမလဲ12စည်းရအောင်နော်စိုက်ကား12စည်းရမယ်ဒီစိုက်ကား12စည်းဟာကျွန်တော်တို့ရဲ့တနေ့နှစ်နှစ်သုံးနှစ်လေးနှစ်ကြာလိုက်မှာ၅နှစ်ကြာပါရင်ဒီစိုက်ကားအစီး66စီးဖြစ်သွားမယ်ပေါ့စိုက်ကား55စီး56စီးဖြစ်သွားမယ်ပေါ့ဟုတ်ပြီ56စီးဖြစ်သွားတဲ့အခါမှာဒီစိုက်ကားရဲ့ဝင်ငွေကကျွန်တော်တို့ရဲ့ဘဝကိုကျွန်တော်ရဲ့ဒီဝင်ငွေထက်များလာပြီဆိုရင်အကြည့်လို့မထားရတော့အဲ့စိုက်ကားဘဝနဲ့ကျွန်တော်ဝင်ငွေကိုလုံးရဟုတ်တော့အဲ့ဒီအချိန်မှာကျွန်တော်ဒီတော်လည်းခရင်းကိုလုပ်လိုက်တာကျွန်တော်ဘာမှမလဲနှစ်နှစ်ကနေ၅နှစ်အတွင်းကျွန်တော်ရဲ့ဘောကိုပြောင်းလဲပေးနိုင်တဲ့ဝင်ငွေရပါတယ်ဆိုတော့ဒီနှစ်နှစ်အတွင်းကြော်ပြင်းကိုကျွန်တော်အဲ့ဝင်ငွေတလားကိုအားရတယ်
ကိုအိတ်ဝင်ဝင်ကိုရတယ်။နက်နက်ကြော်ကြော်လာပြီဆိုတာနဲ့ကျွန်တော်ရဲ့စူးစမ်းအလုပ်ပုံမှာပဲမသိရဲ။ကျွန်တော်ပြောတာလားညံ့သွားလားမသိဘူး။သဘောပေါက်လား။ကျွန်တော်တွေဘာကြောင့်ဒီလုပ်ငန်းကိုရွေးချယ်လိုက်လဲ။ကျွန်တော်တို့တနေ့မှာတိတ်60ပဲညနဲ့ပတ်တိုင်းနဲ့ကျွန်တော်တလားကိုကျွန်တော်တနေ့ကြော်ကြော်စူးစမ်းလိုက်တဲ့အခါမှာနက်နက်ကြော်ကြော်စူးစမ်းလိုက်တဲ့အခါမှာတလားကိုကျွန်တော်အိတ်ဝင်ဝင်ကျွန်တော်တွေရလာ။အဲ့ဒီအချိန်မှာကိုထေးကကျွန်တော်တွေကိုခေါ်တော့ကျွန်မစားရပြီးပါကြီးပြည့်တဲ့ချက်မှာသူကပါလဲဆိုတော့ဒီမြန်မာပြည်ပြည်ပုံအနှံ့အညို့အကြီးကြီးကိုယူလာပြီးတော့အဲ့ခန်းမထဲမှာချိန်လိုက်ချိန်ပြီးတော့ဒိုင်မွန်းနဲ့တယောက်တယောက်စီထပြောတဲ့ဘသူတွေဗယ်မြုပ်သွားတာလဲမြန်မာပြည်အနှံ့ကိုပြောတာကျွန်တော်တို့ကဒီလုပ်ငန်း Quality Coffee ရောင်းတာအသေးလေးလုပ်ငန်းသေးသေးလေးဆိုတော့ကျွန်တော်စားတော့မှထင်ခဲ့တာဆရာကိုတင်ကုန်ကုန်တလမှာ meeting လုပ်တာကျွန်တော် home meeting ပြောတာမဟုတ်ဘူးနော်မားရီကိုငားပြီးတော့မီတင်လုပ်တာတလားတလားအောင်မီတင်40ရှိတယ်သူရဲ့မီတင်အောက်မှာမိတ်ဆွေသူဥဆောင်ပြီးတော့သူရဲ့မိတ်ဆွေတွေဥဆောင်ပြီးတော့လုပ်တာမြန်မာပြည်မှာမြို့ပေါင်း40လောက်လုပ်တယ်တလားဒါကျွန်တော်လုပ်ငန်းပေးလာတွေးကြည့်ပါတော်ရစိကော်ဖီရောင်းတဲ့လုပ်ငန်းလားတွေးကြည့်ပါကျွန်တော်တွေဒီစင်ကာပူမှာနေပြီးတော့ငားနဲ့ကြာရတယ်10နဲ့ကြာရတယ်ကျွန်တော်ဘဝအောင်မပြောင်းလဲမိနိုင်ဘူးတကယ်ကြိမ်းမှာကျွန်တော်မနစ်ကနေ9နဲ့တည်းကျွန်တော်ဘွားကိုကြောင်းလဲပေးနိုင်တယ်အဲ့လိုမျိုးမြင်လိုက်တဲ့အချိန်မှာကျွန်တော်လုံးနဲ့အအောင်ဟာဆရာကိုတင်ကိုတော့တော့လုံးနိုင်တယ်မနာမမို့လေတော့အားဒါမို့လေအားပဲဆိုလို့ရှက်ပြေရှေ့ပိုင်းဆရာကိုထုံးလို့ဆိုရင်လည်းအားပဲမီတင်တွေလုပ်ကြတယ်သူတို့သွားတယ်မျိုးတွေမျိုးတွေဆိုရင်နေပုံမှာလိုက်ထောက်လို့တော့မနိုင်အဲ့လိုမျိုးမြင်လိုက်တဲ့အခါမှာကျွန်တော်တပယ်ဂရင်းကိုလောက်လာတာပို့ပို့ပြီးတော့ကိုယ့်ရဲ့စိတ်ကိုယ့်ရဲ့အိမ်မက်တွေဟာအကောင့်နဲ့ပေါ်လာတယ်။အဲဒါကြောင့်မို့ကျွန်တော်သွားနေတဲ့ခီးကတော့ကိုယ့်အတိုင်းကိုယ့်ထွာနဲ့ကိုယ့်ဟာနဲ့ကိုတော့ကိုပြေးနေကြတာပဲ။ဒါပေမဲ့ကိုပြေးနေတာတနည်းတကတလန်ပကံပဲပြေးမလဲဆိုပြီးတော့တနည်းတလန်ကြီးတော့မသွားကြပါဘူး။ဘာလဲပကံတော့ဘယ်မှမပြေးပါဘူး။ကျွန်တော်ပကံတော့ဘယ်မှမပြေးပါဘူး။နော်။အဲဒါကြောင့်မို့ကျွန်တော်ဒီလုပ်ငန်းကိုကျွန်တော်လုပ်လာတဲ့အချိန်မှာကျွန်တော်ကိုမိတ်ဆက်ပေးခဲ့တဲ့ကျွန်တော်ရဲ့အထက်လိုင်းဆင်းဆင်းရဲ့ကျွန်တော်ကို guideline ပေးတဲ့ကျွန်တော်ရဲ့အထက်လိုင်းတွေဆရာကိုအထူးသဖြင့်ဆရာကိုဆန်းနံပါတ်၄ပြီးတော့ဆရာကိုထေးအောင်မင်းမစ္စဆင်းတို့ကိုကျွန်တော်ရမ်းရမ်းကျေးဇူးတင်ပါတယ်ဒီနေ့ကျွန်တော်ကိုဒီလိုစကားပြောခွင့်ပေးရတဲ့ကျွန်တော်ရဲ့ experience လေးကိုဂျင်းကလာတဲ့ညီကောင်မောင်မားတွေနဲ့မျှဝေခွင့်ပေးရတဲ့အတွက်ကိုလည်းကျွန်တော်အများကြီးပဲကျေးဇူးတင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်